ကစီကွန်နဲ့ဆိုင်ယန်ကော်မရှယ်အပါအဝင်ထိုင်းဘဏ်ချို့ဟာမြန်မာဘဏ်တွေနဲ့ငွေကြေးလွှဲပြောင်းမှုတွေဆောင်ရွက်ပေးမှုကိုရပ်ဆိုင်းမယ်ဆိုတဲ့သတင်းအပေါ်မဟုတ်မှန်ကြောင်းမြန်မာနိုင်ငံတော်ဗဟိုဘဏ်ကအတည်ပြုထားပါတယ်။၂၀၂၄ခုနှစ်အောက်တိုဘာလကမှထိုင်းဘဏ်ချို့ရဲ့ငွေကြေးလွှဲပြောင်းမှုတွေရပ်ဆိုင်းမယ်ဆိုတဲ့သတင်းအမှားတွေမြန်မာပြည်သူတွေအကြားပြန်ပွားလျက်ရှိတယ်လို့ဆိုပါတယ်။ K-Bank နဲ့ SCB မြန်မာတို့ရဲ့ပြန်ကြားချက်တွေအရဘဏ်နဲ့ဆက်သွယ်ဆောင်ရွက်သူတွေအပေါ်အလေးထားစစ်ဆေးခြင်းအရာစစ်စစ်ချင်တာဖြစ်တယ်လို့သိရပါတယ်။ဘဏ်နဲ့ထူးထူးနေသူတွေရဲ့ငွေပေးချေမှုဆောင်ရွက်ချက်တွေနဲ့လုပ်ငန်းတွေအားလုံးပုံမှန်အတိုင်းဆောင်ရွက်ပေးသွားမယ်လို့သိရှိရကြောင်းဗဟိုဘဏ်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ထိုင်းနိုင်ငံဘဏ်တွေအနေနဲ့ငွေကြေးဆိုင်ရာစုံစမ်းထောက်လှမ်းရေးအဖွဲ့ AMLO ညွှန်ကြားချက်နဲ့အညီလိုက်နာပြီးငွေကြေးဝန်ဆောင်မှုတွေကိုဆောင်ရွက်လျက်ရှိတယ်လို့ပြောပါတယ်။တန်တရားဖြစ်ပွဲလုပ်ငန်းဆောင်ရွက်ချက်တွေနဲ့တရားမဝင်ဆောင်ရွက်ချက်တွေရှိမှပဲသက်ဆိုင်ရာအာဏာပိုင်တွေရဲ့ညွှန်ကြားချက်နဲ့အညီဘဏ်စင်ရင်းပိတ်သိမ်းခြင်းတွေကိုဆောင်ရွက်လျက်ရှိကြောင်းထိုင်းဘဏ်တွေဘက်ကဖြေရှင်းထားပါတယ်။ဘဏ်စင်ရင်းတွေကနေငွေကြေးလဲပြောင်းမှုဆောင်ရွက်ပေးခြင်းနဲ့ဘဏ်လုပ်ငန်းဝန်ဆောင်မှုပေးရမှာဘဏ်နဲ့ဆက်သွယ်ဆောင်ရွက်သူတွေအပေါ်အလေးထားစစ်ဆေးခြင်းလုပ်ငန်းစဉ်တွေနဲ့သာငွေကြေးလွှဲပြောင်းမှုဆောင်ရွက်ပေးလျက်ရှိတယ်လို့သိရပါတယ်။မြန်မာနိုင်ငံကကုန်သွယ်မှုလုပ်ငန်းတွေဟာတရားဝင်ကုန်သွယ်မှုတွေဆောင်ရွက်ခြင်းဖြစ်တာကြောင့်တန်တရားဖြစ်ပွဲဆောင်ရွက်ချက်တွေမရှိလို့ပုံမှန်ဘဏ်လုပ်ငန်းဝန်ဆောင်မှုတွေဆက်ပေးမယ်လို့ပြောကြားထားကြပါခင်ဗျာ။